အလုံးမင်းကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြူဆူပါတယ်အခုကျွန်တော်တို့ညာပိုင်းရဲ့ breaking news ပေါ်စေုံစားစရာအကစားတွေက transparent က breaking news ကပါလေဆိုတော့ဒီလိုမင်း Tottenham Hotspur ကတော့အခုကစားမတီတျောက်ပြီးတျောက်ခေါ်နေတဲ့ချိန်ရောင်းနေလို့လည်းရောင်းမယ်ပဲ Chelsea ရဲ့ Karlen Hansen Adwai က Bayern Munich ကိုအငားနဲ့ပြောင်းဖို့တော်တော်လေးကိုနီးစက်သွားပြီး agreement ရလုနီးပါဖြစ်နေပြီ Bayern Park ကသူ့ကိုဘယ်လိုပြောမလဲ ဘီသက်ဝယ်ယူမဲ့စာချုပ်ကိုပါထည့်သွင်းပြီးတော့ကမ်းလန်းထားတယ် Chelsea ကလည်းခွင့်ပြုထားတယ်ဒါပေမဲ့ဘီသက်ကမ်းလန်းမှုကိုတော့သူတို့လက်ခံပါမလားဆိုတော့မเตေချာဘူးဒါပေမဲ့ Chelsea အသင်းနေနဲ့လက်ရှိနေထားရ ခလန်ဟာဆန်ဒွိုင်းကိုသူတို့အနေနဲ့ရောင်းဖို့ထက်အငှားချပြီးတော့သူတို့အသင်းမှာပြန်သုံးဖို့ကိုဒါအထူးကရည်ရှိထားတာ။ဘိုင်ယန်က2016ခုနှစ်2018ခုနှစ်မှာဟာဆန်ဒွိုင်းကိုစာချုပ်တိမချုပ်ခင်မှာဒီကျင်းချိုးပန်းကည့်ပူးတယ်။အဲ့တုန်းကတော်တော်လေးနီးဆက်ခဲ့ပြီးမှပြက်ပြယ်သွားခဲ့တဲ့ကစားမကကိုယ်တိုင်ကလန်ဒန်မှာဆက်နေဖို့သုံးဖြတ်ခဲ့တယ်။အခုလောလောဆယ်မှာ バイエンရဲ့ position နဲ့ chelsea ရဲ့ position ကိုဝေးလာတဲ့အနေခြားမျိုးတွေကိုကြည်ပြီးတော့ hasan adwai က chelsea မှာလဲကစားခွင့်မရဘူး။バイエンမှာလဲသူအပိုင်းလေးပဲကစားရမယ်တူတူバイエンကိုတွားကျင်နေဆိုတဲ့ပုံစံမျိုးပြ။ဆိုတော့ chelsea ဘက်ကအခုလမ်းဘက်ကိုတိုင်အတီးပြုထားတာကထွက်မယ်လို့ပြောထားတဲ့ခါမှာ hasan adwai အနေနဲ့ဒီသူ့ရဲ့ agent ဖြစ်သူကတစ်ဖက်က လီဘွန်လေဘိုင်မြူနစ်အသင်းနဲ့ဆက်တွေ့ပြီးတော့အင်္ဂါနေ့ဖြစ်နိုင်ခြေကိုခေါ်တဲ့အခါမှာဘိုင်ယန်ဘက်ကလည်းလူကျင်တဲ့အတွက်သူတို့အသင်းကပြောင်းရွှေ့ကမကြခင်ဖြစ်လိုလို့ရှိတယ်ဆိုတော့ကာလန်ဟဆန်အကြွိုက်ဟာဘိုင်မြူနစ်အသင်းကိုတရာဒီအင်္ဂါနေ့သွားမယ်ဂျာမန်မီဒီယာတွေရဲ့အဆိုအရဘိုင်ယန်ကချယ်ဆီစီးကနေဒီနောက်ရတီ2023ရာသီပို2023ညချရင်အပီးသက်ဝယ်ယူခွင့်ကိုပါထဲသွင်းဖို့ကမ်းလှမ်းထားတယ် အရိကန်လန်မှုကိုခြေစိကလက်ခံလားမလက်ခံလားပဲဆောင်းကြည့်ရမယ်ဒါမဲ့ဒီအပြောင်းအရွှေ့ကတော်တော်လေးကိုစိတ်ဝင်စားစရာကောင်းနေပါတယ်နောက်တစ်ခုကအာစနယ်ရဲ့အပြောင်းအရွှေ့မှာ Thomas Partey ကဘယ်လိုမလဲ Thomas <laughs> Partey ဟာဘယ်တော့ခါမှာ Lucas Torreira ရဲ့အပြောင်းအရွှေ့တဲ့မှာလုံးဝမပါခဲ့ဘူးဆွေးနွေးမှုမရှိခဲ့ဘူးလို့အတိအကျဖော်ပြထားတယ်ဆိုတော့အာစနယ်နေနဲ့ Lucas Torreira ကိုအငှားချလိုက်ပြီးအဲ့ဒီငှားချရာမှာ option to buy မပါဘူးလို့တချို့ report တွေမှာဖော်ပြထားတယ်ဒါမဲ့ ပါအာစနယ်အသင်းဘက်ကအခုပြန်ကြည့်တဲ့အခါမှာတို့အနေနဲ့ဒီ Thomas ဒီပါတီကိုရာဖို့ထက်ဒီတစ်ဖက်ကဟာဆန်အဝါကိုပဲတို့အဓိကထားနေတာပါ Lucas Ferreira ကအခုဟိုတနေ့ကအသင်းက training မှာကစားမားတွေအားလုံးကိုနှုတ်ဆက်ပြီးတော့မြောက်လန်နဲ့ကလပ်ကိုသူစွန့်ခွာသွားပြီးဒီ Atletico Madrid မှာဆေးဆစ်ပြီးတော့ဘယ်လိုပြောမလဲအပျော်ရွှင်ဖြစ်မယ်ဒါပေမဲ့ Atletico Madrid ကလည်း Ferreira ကိုရာဖို့တော့သူ့မှာရှိတဲ့ Hater Herrera တို့ဘာလို့တခြားကစားမားနှစ်ယောက်ကိုသူထုတ်ရအောင်မလဲအဲ့ဒီထဲကတယောက်ထုတ်မှ ဒီ लुकास टोरेडा ရဲ့အပြောင်းအရွှေ့ကိုသူတို့က confirm လုပ်နေမှာဆိုတော့ဒီလိုအချိန်နေမှာအာစနီဘက်ကဘယ်လိုပြောမလဲတခြားစီယာ classic တို့ဘာတို့ကအခုချိန်ဒီအပြောင်းအရွှေ့က okay နေပြီအသင်းကပြောင်းရွှေ့ချင် okay နေတဲ့ခါမှာကစားသမားနေ लुका ला စာကိုညှိလို့မရသေးလို့ဘိုင်ယယ်လီဘာဂူဆင်ကိုမပြောင်းသင့်ဘူးဒါပေမဲ့ကျွန်တော်တို့သိထားတာက ဒီဟော့စန်အဝါကူအာစင်နဲ့ပြင်းတဲ့လီယွန်ဂျာမာအဂရီမန့်မရသေးဘူးဆိုပြီးတော့ဖာဘရီစီယိုကိုရိုင်းအတီဘူထားတယ်ပြောချင်တာကဒီအစောပိုင်းပြည်တိမီဒီယာတွေပြည်တိနာမည်ကြီးသတင်းစာလခီတို့ဘာတို့မှာဖော်ပြချားခြင်းအရာအာစတင်ဟာယူရို55တန်စာဂျုတ်တန်ပေါင်65တန်ပေါင်66.5တန်ရှိတဲ့ကန်လန်းမှုမျိုးလုတ်ခေတာတော့မှန်တယ်ဒါပေမဲ့အဲ့ဒီကန်လန်းမှုမှာ36တန်က cash ကျန်တဲ့ဟာတွေကအပိုဆုကြေးဖြစ်တဲ့အတွက်ကြောင်းလီယွန်ဘက်ကတော့ဒီတစ်က်ပိုလိုချင်တဲ့ငွေသားများများလိုချင်တဲ့အနေထားနဲ့ဒီဘောနပ်ပေးတာတို့အပိုဆုကြေးတွေကိုရှော့ပေးခြင်းလေဆိုတော့ဒီကျွန်တော်တို့သိထားတဲ့သတိအရာတော့ဒီပြောင်းရွှေ့ကကစားမားတွေဘက်က personal debt နေပါဒီအလုံးသဘောတူထားပေမဲ့ပြောင်းရွှေ့ကြေးကိုညှိလို့မရသေးဘူးလီယွန်ဘက်ကတင်းခံနေဆဲဖြစ်တဲ့အတွက်ကြောင်းအာစနီကထပ်ပြီးတော့ဂျိုးပန်နေတယ် အဒူယိုအာစနယ်ဒင်းတောင်းဝင်ရှိသူတွေကဒီပြင်တိကိုရောက်ပြီးတော့အဆုံးသက်ကိုဆွေးနွေးနေတယ်တင်းလာနေမတိုင်းဘူးသူတို့အပီးသက်ခေါ်နိုင်မှုနောက်တစ်ခုကအခုအာစနယ်က ဒီလိုကစားမားတွေခေါ်ဖို့ပြီးသွားတဲ့အချိန်တဖက်ကမန်ချက်စတာယူနိုက်တက်ကအဲလ်စ်တယ်လီစကေအပြောင်းအရွှေ့ကိုကျွန်တော်တစ်ချက်ပြောပြခြင်းနဲ့အဲလ်စ်တယ်လီစကေဒီကျေဆွေဘီချိန်မှာအပြောင်းအရွှေ့ကပြီးတည်နေတဲ့အနေထားဆန်ချိုလိုပေါင်တန်း90တန်းတည်းရာတရာချို့ပြောင်းရွှေ့ဈေးဆိုရင်တော့တစ်မျိုးသူပြောင်းရွှေ့ဈေးကဘလောက်မှမရှိတာကိုမကြမလို့အဘက်အရန်ဂျာနေတယ်အဲလ်စ်တယ်လက်ကပေါ်တိုကအစောပိုင်းတုန်းကယူရိုတန်း30တောင်းတယ်မန်ချက်စတာယူနိုက်တက်ကမပေးဘူးစာချုပ်တစ်နှစ်ပဲဂျင်းနေတဲ့အတွက်ကြောင့်မပေးဘူးလို့ပြောတဲ့ခါမှာပေါ်တိုဘက်က20ခီချပေးတယ် नसे တိချပေးတာကိုလေမန်ချက်စတာယူနိုက်တက်ကဘယ်လောက်ပဲပေးလဲဆိုတော့မပေးဘူးအဲ့20ကိုမပေးဘူးဆိုတော့ပေါ်တိုကနောက်ထဲတက15တန်းတိထချက်ပေးတယ်အဲ့ဒါကိုယူနိုက်တက်က10တန်းပဲပေးတယ်အဲ့ဒီချိန်မှာလုံးဝညှိလို့မရဘူးဖြစ်နေတယ်ပေါ်တိုဘက်ကလည်းစဉ်းစားတာတကယ်လို့မှ15တန်းမှမရရင်တို့အနေနဲ့လေโอเค15တန်းမှမရရင်မင်းတို့ငါတို့အလွတ်ပြောင်းရွှေ့ခြင်းနဲ့ပဲထွက်ခွာဝင်ပြေးပြီးဒီတရာဒီဆက်ထားမယ်ဆိုတဲ့ပုံစံမျိုးတို့ကပြန်ပြီးစဉ်းစားနေတယ်မန်ချက်စတာယူနိုက်တက်ဘက်က ပါကြအောင်ငါးတန်းလောက်ပို့ပေးလိုက်ရင်ရနိုင်မယ့်ပြောင်းရွှေ့ကိုသူတို့ဘက်ကအပိုင်တွတ်ထားတာဗျာပေါ်တူဂီတီဂျာပေါ့ရောင်းချမယ်ဆိုတဲ့သဘောတရားကိုသူတို့တွတ်ထားတဲ့အတွဲကြောင့်မလိုအပဲနဲ့ငါးတန်းဖြုံးနေပုံစံမျိုးဖြစ်မှာဆိုလို့ထင်တယ်ဒါကတော့သူတို့တစ်မျိုးပေါ့တစ်ချိန်ထဲမှာပဲဒီဂိုဒါလော့ကို AC Milan နဲ့ Roma ကနှစ်ခူးနှစ်ဖက်ဆွေးနွေးနေတယ်ဒီဂိုဒါလော့ကတော့တီဂျာပေါ့ထွက်တော်မယ် CD ကနှစ်တင်းကသူ့ရဲ့အေဂျင့်ကိုဆက်သွယ်ထားပြီသား သူကိုတိုင်းကလည်းစီဒီကိုပြောင်းမယ်ဘယ်သင်းကိုပြောင်းရမှာလဲသူရွေးချယ်နေခက်တယ်ဆိုတော့ United ကစားမားတွေတယောက်ပြီးတယောက်ပြောင်းဖို့လုပ်နေပြီဒီကူဒါလောကာ AC Milan လာ Roma အချိန်တည်းမှာ Chris Molin ကလည်း Roma ကို16တန်းတိ Roma ကကန်လန်းထားတဲ့ United တောင်းထားတာ18တန်း Roma ကလည်း2တန်းလောက်ကိုတက်နေတာဆိုတော့ဒီပြောင်းရွှေ့ကလည်းဖြစ်တာတော့ဖြစ်မယ်တစ်ဖြည်းဖြည်းနဲ့တော့နီးစပ်နေတယ်နောက် Liverpool ကအခု Breesha ဆိုတဲ့ Charlie Lee ကို23.5တန်းနဲ့ Sheffield United ကိုရောင်းလိုက်တယ်ဒီညမှာကျွန်တော်ပြောပြကျင်တာက Liverpool ရဲ့ management ဘိုင်းကိုကျွန်တော်တိတ်သဘောကြတာကအပြောင်းရွှေ့မှာကစားသမားတွေလူငယ်ကစားသမားတွေကိုသူတို့ရောင်းတဲ့အခါမှာပတ်စံနေအများကြီးရတယ်။ Dani Ings ကို Southampton ကခေါ်ထားတဲ့အခြေသူတို့ပြန်ရောင်းတဲ့အချိန်မှာပေါင်30နဲ့အစိတ်လောက်ရတယ်။ဒါအပြင်ဆလန်ကီကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရထားတဲ့ဆလန်ကီကိုသူတို့ကဘုံးပေါက်ကို78တန်းရအောင်ရောင်းထားတယ်။ဆိုတော့သူတို့အနေနဲ့အရန်ကိုတိုးရပြားကစားသမားတွေရောင်းချအခု Bree Star လို့ charting လေးကိုလည်းသူတို့23.5တန်း ဒီပြဿနာ3-5တန်းအပြည့်သူကအလွတ်ပြောင်းဒီပြောင်းရွှေ့ကြီးမှာတို့နေနေတို့လိုချင်တဲ့အချိန်နှစ်နှစ်တာကာလအတွင်းမှာတို့လိုချင်တဲ့အချိန်မှာပြန်ခေါ်လို့ရတယ်ဆိုတော့ဒီပြောင်းရွှေ့ကြီးမျိုးတစ်ခုတတ်မှတ်ပြီးပြန်ခေါ်လို့ရမဲ့စာချုပ်လည်းထည့်သွင်းထားတယ်ဒါအပြင်တကယ်လို့တို့တို့ကမခေါ်တော့ဘူးရောင်းချမယ်ဆိုရင်တော့မာတို့ဘက်ကဒီ Shafie United ကသူကိုရောင်းချရင်ရောင်းချရင်ရမယ် bonus ပေါဘယ်လိုပြောမလဲ ဒီပါစနစ်ကိုပါထည့်ထားတယ်လီဗာပူးကအရန်ကိုစမဖြစ်တာဒါလီဗာပူးရဲ့ကစားမတယောက်ကတော့ပြောင်းသွားပြီနောက်ထပ်ကတော်တန်ဟော့စပါကအခုလိုလိုစံမှာဒီလက်ရှိနေသားရဒီကားလိုဗီနီရှယ်ကားလိုဗီနီရှယ်ဆိုတဲ့ခြားတေးဂိုးသူကိုအပိဓာဝေလိုက်ပြီအလွတ်ပြောင်းွှေအငှားပြောင်းွှေခြင်းနဲ့ခေါ်ထားပေမဲ့ရာစီကုံမှာ35ဒံနဲ့ဝေရမယ်ဒီလိုအချိန်မှာတော်တန်ဟော့စပါကတစ်ဖက်မှာရှိတယ် မီလန်ရှခရီနီယာကိုအင်တာမီလန်ရှီကနေအရာခေါ်ဖို့လုပ်နေတယ်သူကိုခေါ်ဖို့လုပ်တဲ့ခါမှာစပါဘက်ကကလဲဘာဖြစ်တာကဒီ15ကိုဗီလာရီယိုကိုယူရို15တန်းနဲ့ရောင်းလိုက်ပြီးဆိုတော့15ကစပိန်ကလပ်ကိုသွားပြီးတော့အိုက်က15တန်းရတဲ့ပတ်စံနဲ့တော့တင်ဟော့စပါကမထင်မှတ်ဘဲအပြောင်းအရွှေ့မှာအများကြီးဝယ်သွားနိုင်တယ်ဆိုတော့တော့တင်ဟော့စပါကအခုမီလန်ရှခရီနီယာနဲ့ပြောင်းရွှေ့ဈေးကိုညှိနေတာမှာဒီအင်တာက65တန်းတောင်းနေခါမှာသူတို့ဘက်ကဘယ်လိုပြောမလဲ90ပဲပြီးတဲ့ခါမှာ15တန်း10တန်းကျတော့ကွာနေတဲ့အတွက်ညှိလို့မရတာဆိုတော့ တို့အနေနဲ့ဒီကလေး one fighter ရောင်းရခဲ့ရင်အပြောင်းအရွှေ့ဖြစ်ပြီဆိုတော့လည်းတို့အနေနဲ့ဒီကစားမကလည်းတို့ကစားမဖြစ်သွားနိုင်တယ်ဒါတတူကိုအခြေအနေတည်ကောင်းနေတာဂျေဒန်ဆန်ချိုတို့ဘာလို့ကတော့မေ့ထားလိုက်ဘယ်တော့ဖြစ်မလဲဘာလဲကျွန်တော်တို့လုံးဝမသိဘူးဒါပေမဲ့အခုတော့ဒီမှာဒါကပုံပြီးတော့ဖြစ်နိုင်ချေရှိတဲ့အပြောင်းအရွှေ့တွေအကြောင်းကိုကျွန်တော်တင်ဆက်ပေးတာပါဘာစီနိုဘက်ကလည်းမန်ဖီတဒီပိုင်းကိုဒီနေ့မှနောက်ဆုံးကမ်းလန်းပါတယ်ဒီနေ့မှ လီယွန်ဘက်ကကံလမ်းမှုကိုမရဘူးဆိုသူတို့ကပယ်ချမယ်ပြောထားကြအောင်ဘာစီနားကမာဖီဒီပိုင်းကိုနောက်ဆုံးကျင်းကံလဲပြီးမရရအောင်ခေါ်ထားတယ်။ပယ်ရင်စိန်ဂျာမင်ကဒီဒယ်လီအလီကိုနှစ်ကျင်းတိုင်တိုင်ကံလန်းထားတာပယ်ချထားတယ်။ပထမကျင်းကညာတတန်းဝဲတယ်ဗျာ။ဒယ်လီအလီလိုကစားမမျိုးကိုအငှားနဲ့ဒုတိယကျင်းက၃တန်းတယ်။တတိယကျင်းသူတို့ကထပ်ပြီးကံလန်းမယ်လို့ပြောထားတယ်။ထော်တနန်ကတော့ပယ်ချအောင်ပါပဲ။ဒါကအခု breaking new အနေနဲ့နောက်ဆုံးရအပြောင်းအရွှေ့အကြောင်းလေးတွေကိုကျွန်တော်တင်ဆက်ပေးတာပါဘောလုံးချိပိဋ္တ်တဲ့နေနဲ့လဲ transparent window က monday မှာပြေးမှာပါ monday မှာလဲကျွန်တော်တို့ detail ဆွေးနွေးစားစီအပြောင်းအရွှေ့သတင်းတွေကိုလည်းဆက်ပြီးတင်ဆက်ပေးོ་မှာပါဆိုတော့ပိဋ္တ်တဲ့နေဝင်ရောက်ပြီးဆက်ပြီးအားပေးကြပါဦးလို့ပြောရင်လည်းဒီကနေ့အစည်းအဝေးကိုဒီမှာပဲဆုံးသတ်ပြားစီအားလုံးကိုကျေးဇူးတင်တယ်နော်